weather ရဲ့အသုံးလေးကိုသိချင်ပါတယ်ဆိုပြီးတော့ comment လေးတွေ့ရကြအောင်ဒီဗီဒီယိုလေးနဲ့ရှင်းပြပေးလိုက်ပါရနော် weather ကိုရွေးချယ်စရာနှစ်ခုတည်းကတစ်ခုကိုရွေးချယ်မယ်ဆိုပြီးပြောရင်အသုံးပြုတာဖြစ်ပါတယ်ဥပမာကိုကဒီတစ်ပတ်ပိတ်ရက်မှာအပြင်သွားမယ်လို့စီစဉ်နေရဆိုပါစို့ဒါပေမဲ့ရာသီဥတုအခြေအနေကမန်းစားလို့မရတာကြောင့်ကမ်းခြေသွားရမလားပြားရိုက်ကိုပဲသွားရမလားမသိဘူးဖြစ်နေရဆိုရင်ဒီလိုမျိုးလေးပြောလို့ရပါတယ် I'm trying to decide whether to go to the beach or visit a museum. It depends on the weather. ကမ်းခြေသွားရမလားပြားရိုက်သွားရမလားဆိုတာကိုငါစူးစမ်းပြီးဆုံးဖြတ်ရအောင်မယ်အဲ့ဒါကတော့ရာသီဥတုပေါ်ပဲဒီကမူတည်လိမ့်မယ်ဒီဥပမာမှာဆိုရင်ကမ်းခြေသွားရဲဆိုတာနဲ့ပြားရိုက်သွားရဲဆိုတဲ့ရွေးချယ်စရာနှစ်ခုတည်းကတစ်ခုကိုရွေးချယ်မှာဖြစ်လို့ weather ကိုအသုံးပြုထားတာကိုတွေ့ရပါလိမ့်မယ်ဒါပေမဲ့ရာသီဥတုအခြေအနေအရဘယ်သွားရင်သင့်တော်မလဲဆိုတာကိုဆုံးဖြတ်ရပါဦးမယ်ဒါဆို weather ကိုအသုံးပြုပြီး speaking လေး၃ချောင်းလုံးလေ့ကျင့်ကြည့်အောင်နော်နောက်ကနေလိုက်ပြောကြည့်လို့ရပါတယ် Let me know whether you prefer tea or coffee for breakfast မင်းကမနက်စာအတွက် coffee ကြိုက်လားလက်ဖက်ရည်ကြိုက်လားဆိုတာကိုငါသိပြစီ Whether she comes to the party or not we'll have a good time သူပါတီပွဲကိုလာမလာငါတို့တွေအချိန်ကောင်းပိုင်ဆိုင်လိမ့်မယ် Whether you like chocolate or vanilla there's ice cream in the freezer vanilla လား chocolate လားမင်းဘယ်ဟာကြိုက်လဲရေခဲမုန့်တွေကတော့အေးခန်းထဲမှာရှိတယ်ကဲဒါဆိုရင်တော့ weather ကို speaking ပြောရင်ထည့်ပြီးတော့သုံးတဲ့နည်းတွေကိုသိသွားလိမ့်မယ်လို့ယုံကြည်ပါတယ်နောက်ဗီဒီယိုတွေမှာဘယ်စကားလုံးတွေရဲ့အသုံးပြုပုံကိုသိချင်လဲဆိုတာကို comment မှာရေးသွားပေးလို့ရပါတယ်ဒီနေ့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲ See you all again in the next video bye bye everyone